ဗီဒီယိုလေးကိုအဆုံးထိကြည့်အဆုံးထိမကြည့်ရင်ခဏမရဘူးအဆုံးထိကြည့်တဲ့လူကတော့လုံးဝကြိုက်စေရမယ်ဒါချင်းချင်းလေးပဲပြောပြတာမကြိုက်စေရအကြောင်းမရှိဘူးเนาะโอเคအဲ့ဆိုရင်ကျွန်တော်ပြပြီ1990 1990တဲ့ကိုကြည့်လိုက်မှဆိုခွန်လေးအတွက်ရှိရလား81ထဲမှာကြည့်လိုက်မှဆိုရင်80ခွန်လေးအတွက်မရှိဘူးเนาะဒီမှာတောက်ချောက်ကြည့်လိုက်ခွန်လေးအတွက်လုံးဝမရှိဘူးခွန်လေးအတွက်မရှိတာနဲ့ဒီကောင်ဘာဘယ်လိုဖြစ်သွားလဲဆို1982ထဲမှာဒီမှာကြည့်လိုက်မှဆိုရင်အဆုံးထိကြည့်နော်ခင်ဗျားတို့မကြိုက်စရာအကြောင်းမရှိစေရကြိုပြောလိုက်မယ်နော်81ထဲမှာခွန်လေးအတွဲမရှိတာနဲ့82ထဲမှာကျွန်တော်ဘာလုပ်ရမလဲဆိုတော့အပူကနန်းချလာတာနဲ့ဒီလိုမျိုးအပူကနန်းပေါ့နော်ချလာတာကျွန်တော်ဘာလုပ်ရမလဲဆိုတော့အပူအခွပဲဖြစ်ဖြစ်ဘလို့ပူတာပဲဖြစ်ဖြစ်ကွာစနခွန်လေးကိုစုံကနန်းနဲ့ကပ်ပြီးလိုက်ရမယ်နော်ဒီချိန်ရှိပြီနော်โอเค93နဲ့မှာခွန်လေးအတွဲရှိလားရှိပါတယ်94ထဲမှာခွန်လေးအတွက်ရှိလားရှိပါတယ်95ထဲမှာခွန်လေးအတွက်ရှိလားရှိပါတယ်95ထဲမှာခွန်လေးအတွက်ရှိလားအစနာရှိပါတယ်လို့ပြောဘူးလေ96ထဲမှာရှိတယ်89ထဲမှာရှိလားရှိတယ်နော်98ထဲမှာရှိလားရှိပါတယ်89ထဲမှာရှိလား89ထဲမှာတေချာလေးကြည့်မယ်နော်89ထဲမှာလည်းရှိပါတယ်4ခွန်ဆိုတော့80ထဲမှာကြည့်မယ်80ထဲမှာ4ခွန်အတွက်ရှိပါတယ်နော်81ထဲမှာကြည့်မယ်4ခွန်ဆိုတဲ့အတွဲမျိုးရှိလားမရှိဘူးနော်မရှိတာနဲ့ဒီလိုအပူကနအပူအခွပဲဖြစ်ပြီးကြလာတာနဲ့ကျွန်တော်ဘာလုပ်ရမလဲနော်ဟိုငါဒီနှစ်ထဲမှာမရှိတာဒါပေမဲ့ဒီမှာထိတ်ဆုံးမှာတော့အပူအခွကျွန်တော်အခုကြလာ2-5နှစ်လိုမျိုးပေါ့နော်ပိုကွာကြလာတဲ့ဒီထဲမှာကျွန်တော်ကြည့်လိုက်မယ်ဆိုရင်ပိုကွာကြလာတဲ့၄ခွန်စုံကနနဲ့ကပ်ပြီးဒီမှာကျွန်တော်တို့လိုက်လို့ရပါပြီတွေ့လားနော်အဲ့လိုမျိုးပြရနော်โอเคဒီထဲမှာကျွန်တော်83နဲ့မှာကြည့်တော့မယ်နော်၄ခွန်အတွက်ရှိတယ်84ထဲမှာ၄ခွန်အတွက်ရှိတယ်85ထဲမှာ၄ခွန်ဆိုတဲ့အတွက်ရှိတယ်86ထဲမှာ၄ခွန်ဆိုတဲ့အတွက်ရှိတယ်89မှာ4ခွန်ဆိုတဲ့အတွဲမျိုးရှိလားဒီချာလေးကြည့်မယ်နော်ဒီမှာရှိပါနော်โอเคလားနော်ပြီးတော့88ထဲမှာ4ခွန်ဆိုတဲ့အတွဲမျိုးရှိလားရှိပါတယ်89ထဲမှာ4ခွန်ဆိုတဲ့အတွဲမျိုးရှိလားရှိပါနော်ပြီးတော့90ထဲမှာ4ခွန်အတွဲရှိလားရှိပါတယ်91ထဲမှာ4ခွန်အတွဲရှိလားရှိပါနော်ပြီးတော့90နှစ်ထဲမှာ4ခွန်ဆိုတဲ့အတွဲရှိလားရှိပါနော်93နဲ့မှာ4ခွန်ဆိုတဲ့အတွဲမျိုးရှိလားရှိပါတယ်ပြီးတော့94ထဲမှာ4ခွန်အတွဲရှိပါတယ်95ထဲမှာ4ခွန်ဆိုတဲ့အတွဲရှိပါတယ်96ထဲမှာ4ခွန်ဆိုတဲ့အတွဲလုံးဝမရှိပါဘူးဒီမှာကြည့်နော်ဟိုအောက်ထိမရှိဘူးဆိုတော့ဒီဘက်ကိုလမ်းလိုက်မယ်နော်ဒါ96 1996 99ကိုကြည့်မယ်96ထဲမှာမရှိလို့ဒီမှာအပူကနန်းကျလာတာနဲ့ကျွန်တော်ဘာလုပ်ရမလဲဒီလိုအပူကနန်းကျလာတဲ့၄ခွန်စုံကနန်းနဲ့ကတ်လိုက်မယ်၄ခွန်ဆိုတဲ့ကနန်းကိုစုံကနန်းနဲ့ကတ်ပြီးတော့လိုက်မယ်ဟဟလားဒီမှာထောက်လိုက်နော်ဆိုတော့98ထဲမှာကြည့်မယ်၄ခွန်ဆိုတဲ့တွဲမျိုးရှိလားရှိရနော်99ထဲမှာကြည့်မယ်၄ခွန်တွဲရှိတယ်2000ထဲမှာကြည့်မယ်၄ခွန်ဆိုတဲ့တွဲကမရှိဘူးက2000ထဲမှာဆိုတော့2001ထဲမှာကျွန်တော်ဘာလုပ်ရမလဲဆိုတော့2001ထဲမှာဒီလိုအပူကနန်းကျလာတာနဲ့၄ခွန်ဆိုတဲ့အတွဲကိုကျွန်တော်တို့စုံကနန်းနဲ့ကတ်လိုက်မယ်ဒီမှာနော်စုံကနန်းဟုတ်လားတကယ်ချင်းတို့တွေ့ရမလားအဲ့လိုမျိုးပြောတာနော်โอเคပြီးတော့ဒီမှာ2002ထဲမှာကြည့်မယ်4ခွန်တွဲရှိတယ်2003ထဲမှာကြည့်မယ်4ခွန်တွဲ2004ထဲမှာလည်း4ခွန်တွဲရှိတယ်2005ထဲမှာလည်းကျွန်တော်ကြည့်လိုက်မယ်ဆိုရင်4ခွန်တွဲရှိတယ်2006ထဲမှာကြည့်လိုက်မယ်4ခွန်တွဲရှိတယ်2000ခွန်4ခွန်တွဲ2008 4ခွန်တွဲ2009 9ထဲမှာလည်းရှိမှာပါဒီအောင်မှာ9ထဲမှာဒီမှာရှိတယ်2010
လေးခွန်အတွက်2011လေးခွန်အတွက်2012လေးခွန်2013လေးခွန်အတွက်မရှိစေအောင်2013မရှိတာနဲ့ဘယ်လောက်ရမလဲဒီလိုအပူကနိုင်ကြလာဒါ2013နဲ့မှမရှိရ2014တော့မှအပူကနိုင်ကြလာနဲ့ခွန်လေးဆိုတာကိုစုံကနနဲ့ကတ်လိုက်မယ်3ညဆိုတာစုံကနမယ်နော်ထောက်ပါရနော်โอเคအားပြင်း2016ထဲမှာကြည့်15ထဲမှာကြည့်မယ်ဒီမှာရှိရနော်2016ထဲမှာကြည့်မယ်လေးခွန်ဆိုတဲ့အတွက်ရှိတယ်2019ထဲမှာကြည့်မယ်လေးခွန်ဆိုတဲ့အတွက်ရှိစေရမယ်ဒီမှာ2000အဲ့လိုမျိုးပဲကွာတောက်လျှောက်ရှိပါတယ်ကွာငါညောင်းတယ်ကွာအကုန်လုံးလိုက်ပြနေရတာဒီထဲမှာရှိလားကွာ2018ထဲမှာတော့ဒီမှာကြည့်အောင်မရှိပြန်ဘူးလေးခွန်ဆိုတဲ့အတွက်2018နော်မရှိပြန်ဘူးဆိုတာနဲ့2019ထဲရောက်တာနဲ့ကျွန်တော်တို့စုံဒီလိုမျိုးအပူကနဲ့ထွက်တာနဲ့ဒီမှာလေးခွန်ကိုစုံကနဲ့ကပ်ပြီးလိုက်တော့ဒီမှာထောက်ပါပြီโอเคလား2020မှာလည်းလေးခွန်ရှိတယ်2021ထဲမှာလည်းလေးခွန်5ဆိုရရှိရနော်2022ထဲမှာလည်းလေးခွန်ဆိုရတွေ့ရှိတယ်2023မှာလည်းလေးခွန်တွေ့ရှိတယ်2024နဲ့2025နှစ်ကြာမထွက်ထားဘူးအဲ့လေးခွန်အဲ့ဒါကိုကျွန်တော်ပြချင်တာနော်လေးခွန်ဆိုရတွေ့မရှိဘူးကျွန်တော်စစ်ပြီးဝိုင်းခင်ဗျားတို့လည်းစစ်လိုက်ဒီမှာမရှိဘူးနော်24နဲ့25မရှိဘူးနော်ဒီ24နဲ့25နှစ်ခါတော့ဖောက်ထားတာဆိုတော့ခင်ဗျားတို့တွေပြောပြပြီနော်အခုမှဇလန်အခုမှစတော့ဟုတ်လားဆိုတော့ဒီမှာကျွန်တော်ရေးပြမယ်ခဏလေးဟိုရင်ဘက်ကကျွန်တော်ထောက်ရတဲ့ကဏ္ဍပဲလေ252ဒါအပူအခွာဖြစ်ဖြစ်ကျွန်တော်ဘလို့အပူပဲဖြစ်ဖြစ်အဲ့လိုမျိုးထွက်ရင်လို့နော်ဒီမှာကြည့်မယ်ပြီးတော့895လာမသိဘူးဗျထွက်သွားသေးတယ်ဆိုတော့ဒီကဏ္ဍမျိုးထွက်တာနဲ့ကျွန်တော်တို့3ချိန်အတွင်းသူကထုတ်ပြီးတယ်နော်2ချိန်ရနဲ့3ချိန်အတွင်းသူကထုတ်ပြီးတယ်ဆိုတော့ကျွန်တော်တို့အရင်ဆုံးဒီမှာခွန်လေးရေးလိုက်မယ်ဟုတ်လားခွန်လေးရေးမယ်ပြီးတော့ဒီကောင်စုံကနဲ့ကတ်ရမယ်ဆိုတော့စုံကနာဘာတွေရှိမလဲပေါ့3ညရဲ့2ရဲ့4ရဲ့6ရဲ့8ရဲ့ဒီ5လုံးရှိတယ်ဟုတ်လားဆိုတော့ဒီမှာရေးပြီးခွန်လေး3ညခွန်လေးခွန်လေး6ခွန်လေး8ပေါ့ကွာနောက်တစ်ခုရှိသေးတယ်ဗာလဲခွန်လေးနဲ့ဘာလို့ကျန်နေကြတာခွန်လေးနဲ့နေ့လေးခွန်ပဲရေးလိုက်တော့ဘာလို့ဆိုဒီကောင်ကြီးအားပဲလိုက်ရမှာကျွန်တော်တို့တဲ့ကနမဟုတ်လို့နော်ဒါရီတဲ့ကနနေမဟုတ်ပါဘူးဗျဒါပေမဲ့ဆရာကြီးမှာအဲ့တွက်နေလဲရှိတယ်ဟဟလားနော်တကွက်ထဲတွက်နေကျွန်တော်တကွက်ထဲသမားကိုနဲ့ကိုလည်းကျွန်တော်တကွက်ထဲကျွန်တော်ပြီးထားတာပဲအကုန်လုံးသိတာပဲဆိုတော့တကွက်ထဲတဲ့ပဲလိုချင်တဲ့လူကြတော့ကျွန်တော်ဟိုပါပေါ့အဖွဲဝင်ကြီးဒါကျွန်တော်ရဲ့ပညာပေါ့နော်ဒါကျွန်တော်ရဲ့ပညာပဲဆိုတော့ကျွန်တော်ဒီလေးခွန်အတွဲပဲလာမယ်ကျွန်တော်ဘာမှမပေးဘူးလေးခွန်အတွဲကတော့ပါကုတ်ပါမယ်တကွက်ထဲပဲပေါ့နော်အဖွဲဝင်ကြီးကျွန်တော်လုံးဝလျှော့ထားတယ်ဒါအကုန်လုံးလည်းတက်နိုင်အောင်လို့နော်ဆိုတော့အဖွဲဝင်တာကျွန်တော်ဒီမှာရေးလိုက်ပါပြီနော်โอเคနောက်ပြီးကြတော့ကျွန်တော်ရဲ့ဘိုင်ဘာပါနော်နောက်တစ်ခုပြောမယ်ပြီးခဲ့တဲ့အပတ်ကျွန်တော်စီမှာအဖွဲဝင်တဲ့လူဆိုင်ကျွန်တော် free ပေးတယ်အဲ့လူတွေကြတော့ကျွန်တော် free ပဲပေးလိုက်မှာနော်ဘာလို့ဆိုတော့သူတို့လည်းနာရရှိတယ်နော်အဲ့လူတွေအတွက်ကျွန်တော် free ပဲပေးမှာနော်ကျန်တဲ့လူကတော့ free မလာနဲ့ free ပေးမယ်ဆိုတော့သူတို့ slip ပြမှရမယ် slip ပြကျွန်တော် slip ပြရင်တော့ free ရမယ် slip မပြနိုင်တခုတက်သေးပေါ့ဘယ်ဝါထဲမှာပို့ပေးထားတဲ့ဟာတွေအဲ့လိုမျိုးတက်သေးမျိုးကျွန်တော် screenshot လေးပြရင်ကျွန်တော် free ပေးမယ်နော်ခွန်လေးပါမယ်ခွန်ထိပ်စီးပဲကျွန်တော်အကုန်လုံးပြောထားတာနော်ဆိုတော့ဒါပါပဲကြာရင်နောက်တစ်ခုတော့ကျွန်တော်ဗီဒီယိုကြည့်ပြီး subscribe မလုပ်တယ်လေဘယ်တော့မှ 3D မအောင်စင်နဲ့ကွာ subscribe တော့လုပ်ပြီးနော်ပြောပြီးပါ subscribe မလုပ်တော့ဘယ်တော့မှ3D မအောင်စီရဘူး
subscribe လေးတော့လုပ်ဝေးထားကြနော်ကျေးဇူးအများကြီးတင်ပါတယ်